စီးပွားပျက်စီးနိုင်တဲ့အကြောင်းတရား6မျိုးရထားတဲ့စီးပွားတွေအလုံးလုံးပြီးတော့ရလို့စုတဲ့စီးပွားပဲဖြစ်စေအယောင်းဝယ်လုံးလို့ရတဲ့စီးပွားပဲဖြစ်စေဒီစီးပွားဟာကိုရလာတဲ့စီးပွားဟာပျက်စီးသွားနိုင်တယ်အဲ့ဒီပျက်စီးတာဆိုတာလေအကြောင်းပဲမဟုတ်ဘူးတဲ့ကိုယ့်ရဲ့လုပ်ရက်ပေါ်မှာမှီပြီးတော့ပျက်စီးသွားနိုင်တယ်အဲ့ဒီ6မျိုးကိုမလုပ်ပါနဲ့ရှောင်ကျဉ်ပါလို့မြတ်စွာဘုရားဒီလိုခေါ်အဲ့ဒီ6မျိုးကလာပြီးနံပါတ်1ကဘာလို့ဆိုသူရမေရယမစ္ဆပမဒဌာနာတဲ့နော်အယက်သေးစာဘီယာဆေဝါမူရဆေဝါတွေသုံးဆွဲတယ်အဲ့ဒီသုံးဆွဲမှုကစီးစိမ်ဥစ္စာပျက်စီးခြင်းအကြောင်းဖြစ်ပါတယ်ဒါဟုတ်မဟုတ်လူတိုင်းလည်းသိတာပဲဒါနော်ဟုတ်မဟုတ်ဒါတွေမကဘူးနောက်လာလိမ့်မယ်စီးစိမ်ပြတ်တာဆိုတာဒါအယက်သေးစာတောက်စားမူရတွေအသုံးချလို့တဖြည်းဖြည်းချမ်းသာတဲ့လူလည်းမွဲသွားတတ်တာပဲပေါ့ဒီမွဲတာတစ်မျိုးတွေမကဘူးမြတ်စွာဘုရားကထပ်ချက်ပြီးတော့ဟောသေးတယ်အခုတော့ဒီဟာတစ်ခုကိုမှတ်ထားသူရမေရယမစ္ဆပမဒဌာနာလူယောဂောဘောဂနာအပါယမုခံတဲ့ရလာတဲ့စီစဉ်ဥစ္စာတို့ရဲ့ပျက်စီးခြင်းအကြောင်းကဘာလဲလို့ဆိုရင်သူရာဆိုတဲ့သေမေရယဆိုတဲ့အရက်မစ္ဆဆိုတဲ့မူရစေဝါပမာဒဌာနာအဲ့ဒီအရာတွေအားလုံးဟာမေ့လျော့ပော့တန်ခြင်းရဲ့အကြောင်းဖြစ်လို့အဲ့ဒီဘက်ကိုလောက်ကင်ဆောင်ရွက်နေတဲ့လိုက်စားနေတဲ့ပုဂ္ဂိုလ်တယောက်ဟာစီးပွားဥစ္စာပြတ်တတ်တယ်ဒါတစ်ခုနောက်တစ်ခုကတော့ဝိကာလဝိတိခာစရိယာလူယောဂောအချိန်မတော်အချိန်တော်လမ်းပေါ်ထွက်ပြီးတော့သွားတတ်လို့ရှိရင်လည်းပျက်စီးတတ်တယ်ဟုတ်တယ်လေလမ်းဆိုတာမှောင်ရိပ်ခုံမှုနဲ့ဖန်ခါရတယ်လေညအထွက်တယ်ဆိုလို့ရှိရင်ရဲနဲ့တွေ့မှောင်ရိပ်ခုံလို့ဆိုဖမ်းသွားတယ်ကိုလှုပ်ဒီလှုပ်လို့ရင်လည်းညဒီလူကထွက်တယ်ဒီလူပဲနေမှာပစ္စည်းပြောက်ရင်လည်းသူစီရောက်လာမှာနော်လက်ဆောင်တွေအများကြီးသူစီရောက်လာမှာပဲနော်အဲ့ဒါကြောင့်မလို့ညအချိန်ခါမဲ့လမ်းပေါ်မှာထွက်ရဘူးတဲ့ထွက်တဲ့အချင်းမထားရဘူးလို့ဒီလိုဆိုတယ်နောက်တစ်ခုကသမစ္ဆာဘိစရဏဘယ်မှာစတေရှိုးရှိတယ်ဘယ်မှာကာဝဲရှိတယ်ဘယ်မှာဘာရှိတယ်နိုင်ကလပ်ရှိတယ်ဆိုသွားခြင်းတဲ့ပုဂ္ဂိုလ်အဲ့ဒါလို့သွားတာဟာလဲစီးပွားပြည့်ခြင်းအကြောင်းတစ်ခုဖြစ်ပါတယ်ဟုတ်တယ်လေနိုင်ကလပ်သွားလို့ခုနတုန်းကဂရေ80ကျွယ်ဝတဲ့တထေးကမွဲသွားတာပဲလေပန်းကုံစွတ်လိုက်ဆူချလိုက်ပန်းကုံစွတ်လိုက်ဆူချလိုက်အပေါင်းဖော်တွေအရက်တိုက်လိုက်နဲ့ဆိုကုံပြောပေါ့ပိုက်ဆံနော်ပိုက်ဆံကုံချင်းအကြောင်းတစ်ခုတဲ့နောက်တစ်ခုကဘာလို့ဆိုသုတ္တပမာဒဌာနာလူယောဂတဲ့ကစားတာလောင်းကစားတာတွေအများကြီးဗမာပြည်မှာကြားဘူးတယ်တိုက်တောင်ပေါင်ပြီးတော့ချဲထိုးတယ်နှလုံးတွေထိုးတယ်ဆိုတာတကယ်နော်တိုက်ပေါ်ကဆင်းပေးလိုက်ရတဲ့လူတွေရှိတယ်တိုက်ပါပေါင်ပြီးတော့ထိုးတာချဲထိုးတာအဲ့ဒီလိုကစားမျိုးတွေပေါ့လောင်းကစားတွေမှာလှုပ်တဲ့ပုံကိုယ်တွေဟာလည်းပဲပထမရတယ်နောက်ရှုံးတယ်ပေါ့ရှုံးတော့ကုန်ရောဟာအဲ့ဒါကြောင့်မလို့ဒါလည်းစီးပွားပျက်စီးခြင်းအကြောင်းတစ်ခုပဲတဲ့ဟောနောက်နံပါတ်5ကြတော့ဘာလို့ဆိုပပမိတ်တာလူယောဂတဲ့မကောင်းတဲ့မိတ်ဆွေတွေနဲ့ပေါင်းသင်းတာတဲ့မကောင်းတဲ့မိတ်ဆွေတွေနဲ့ပေါင်းသင်းတာဟာလည်းပဲစီးပွားပျက်ခြင်းရဲ့အကြောင်းတရားပဲလာတယ်လေသူတို့ကလာသွားရအောင်ဘယ်ခေါ်တော့ဆိုတောက်ဖို့တောက်ဖက်လို့ခေါ်တာပေါ့အဲ့ဒီပဲရောက်သွားတယ်လောင်းပေါ်လောင်းဖက်တောက်ဖို့တောက်ဖက်တယ်အဲ့လိုခေါ်သွားပြီးတော့ကြံပေါ်ကြံဘက်ပေါ့ဘယ်နာအိမ်သွားဖောက်ရအောင်ဒါမျိုးတွေပေါ့ပါပမိတ်တနဲ့ဆိုရင်နောက်ဆုံးမှာအရင်ချင်းရှိတဲ့ပုဂ္ဂိုလ်တယောက်တောင်ပါပမိတ်တနဲ့ဆုံပြီးလို့သူစကားနားထောင်ပြီးလုံးပြီးပျက်စီးသွားတယ်အဇာတတမင်းဟာဘုရင်ရဲ့သားတော်လည်းဖြစ်တယ်တကယ်ကတော့သူဟာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တယောက်ပဲမြတ်စွာဘုရားတရားနာရလို့ရှိရင်သောတပန်ဖြစ်ရမယ်အရေးချင်းထီအောင်ရှိတယ်သူသို့တော့ဒေဝရစကားကိုတားရောက်ပြီးတော့အဖေကိုသွားတတ်မိတဲ့အတွက်ကြောင့်သူ့ရဲ့အခြေအနေကောင်းတွေဟာအကုန်လုံးပျက်စီးသွားတယ်ပြင်လို့မရတဲ့အနေအထားထီအောင်ရောက်သွားတယ်ဒီအခြေအနေထီအောင်ရောက်နိုင်တယ်လို့ဆိုဒါအမြင့်ဆုံးအပြစ်ပဲเนาะအမြင့်ဆုံးအပြစ်ပဲမကောင်းတာလုပ်ပြီးသည့်အတွက်ကြောင့်အဖော်ရဲ့သွေးဆောင်မှုကြောင့်ဒုက္ခရောက်သွားတဲ့ပုဂ္ဂိုလ်တွေလောကမှာအများကြီးပဲရှိတယ်။မကောင်းတဲ့အဖော်နဲ့တွာလာမိသည့်အတွက်ကြောင့်ဒုက္ခရောက်သွားတာ။ဒါလည်းအမြဲတမ်းအရေးကြီးတဲ့ကိစ္စတစ်ခုပေါ့။ဒါမို့
မိသားစုတွေမှာဆိုရင်ကိုယ်သားသမီးတွေဒီမကောင်းတဲ့လူနဲ့မပေါင်းမိအောင်တတိထားနေကြရတာလေအပေါင်းအသင်းမှားသွားမှာကိုစိုးရိမ်နေကြရတယ်မိဘတွေပေါင်းအသင်းမှားသွားလို့ရှိရင်ကက်တင်လို့ရမှာမဟုတ်ဘူးလေဟောနောက်တစ်ခုကတော့ဘာလို့ဆိုရင်နောက်ဆုံးတစ်ခုကအာလတယနုယောဂောအပြင်းဖက်တာလည်းပဲစီးပွားပြက်ခြင်းအကြောင်းတစ်ခုပဲလို့တင်တာဆိုလည်းတက်တက်ကြွကြွလုပ်ရမယ်သူများတဲ့ဥအောင်လုပ်ရမယ်စင်ကာပူနိုင်ငံအခုလိုကြီးပွားတိုးတက်ချမ်းသာသွားတယ်ဆိုတာလုံလဝိရိယနဲ့လုပ်လို့ရတာသူကသူခြေနေပေးလို့ဝင်လာတာမဟုတ်ဘူးမြေကြီးကရွှေသီးတဲ့နိုင်ငံမဟုတ်ဘူးရေတောင်ဝယ်တော့နေရဘာလို့ကြီးပွားတာတော့ဆိုစဉ်းစားကြည့်လေစင်ကာပူစံချိန်မဟုတ်ဘူးဟောင်ကောင်စံချိန်ယူပြီးတော့ဟောင်ကောင်နဲ့ချိတ်ဆက်ထားတာလေကြီးပွားတိုးတက်မှုရှိအောင်အချိန်တောင်ဟောင်ကောင်စံချိန်နဲ့ယူပြီးတော့လှုပ်ထားပြီးတော့အလုပ်စူးစမ်းတာနော်ဒါစင်ကာပူနေတဲ့လူတွေပိုသိမှာပေါ့အဲ့ဒါလို့လောကမှာကြီးပွားတိုးတက်တယ်ဆိုတာအနေအထားကောင်းရုံတစ်ခုတည်းမဟုတ်ဘူးစူးစမ်းအထောက်မှုပေါ်မှာမူတည်တယ်အဲ့ဒါလို့ဖြစ်အောင်ကြည့်ပါလားသူဖြစ်ပါလားမလေးရှားနိုင်ငံလွတ်လပ်ရေးရတော့စင်ကာပူကလည်းမလေးရှားရဲ့ state တစ်ခုပဲလေမလေးရှားရဲ့ state တစ်ခုပဲသူကအဲ့ဒီထဲကနေပြီးတော့ဒီနိုင်ငံခေါင်းဆောင်ဟာခွဲထွက်လိုက်တာခွဲထွက်လိုက်တော့မှရေတောင်မှတောက်เสียရှိတာမှမဟုတ်ဘူးပင်လယ်တွေရမ်းနေတယ်အဲ့တော့ရေတောင်မှသူများစီကဝဲတောက်နေရတာသို့သောစူးစမ်းအထုတ်လိုက်တဲ့အခါကျနေရာနဲ့ဒီမညီမျှလောက်အောင်ကြီးပွားတိုးတက်မှုရပါတယ်တခြားနိုင်ငံတွေချမ်းသာတယ်ဆိုတာရေနံထွက်လို့ချမ်းသာတာတွေရှိတယ်လေဒီနားမှာကျွန်းပေါက်စားလေးတွေကရေနံထွက်လို့ချမ်းသာတာတဘာဝကပြီးလို့ချမ်းသာတာလေစင်ကာပူရေနံထွက်သလားမသိဘူးထွက်ဘူးနော်ကဲမထွက်ဘဲနဲ့ကုန်းခေါင်ကောင်ကနေပြီးတော့ကြီးပွားချမ်းသာလုပ်တယ်ဆိုတာဒီမပြင်းလို့ပဲတက်တက်ကြွကြွစူးစမ်းအထောက်လို့ဖြစ်တယ်ဆိုတာဘလောက်ထင်ရှားတော့ဘုရားသခင်ကမှားတာမှမဟုတ်တာအဲ့တော့ကိုစူးစမ်းရင်ဖြစ်တယ်ဆိုရင်ဗမာစကားတော့ပြောကြပါရဲ့စူးစမ်းရင်ဘုရားဖြစ်တယ်ဆိုတော့ဘုရားဖြစ်မှကြောက်လို့သူမှမစူးစမ်းအဲ့ဒီအိဗယ်ရောက်နေတယ်နော်စူးစမ်းရင်ဘုရားတော်ဖြစ်တယ်လို့တော့ပြောကြတာသို့တော့ဘုရားမဖြစ်ချင်ဘူးဒါမှမစူးစမ်းဘူးပေါ့အဲ့လိုမဖြစ်ရအောင်မြတ်စွာဘုရားကြည်အာလတယနုယောဂောတဲ့အပြင်းဖက်ပြီးတော့မနေနဲ့ကြိုးစားရတယ်နိလမျိုးစုံရှာကြံပြီးတော့ကြိုးစားအထုတ်မယ်ဆိုလို့ရှိရင်တဲ့ဒီလောကနောင်လောကအောင်မြင်နိုင်ပါတယ်တဲ့ဒါလောကဝိဇ္ဇာကျင့်စဉ်တွေပဲ